ဒီနေရာတော့ဒီ infinix ကနေထွက်ရှိကြတယ်ပေါ့နော် ပါလေးပိတ်လိုက်မယ်ပြီးတော့ရင်တော့ဒီပုံစံဒီယူဇာလော့ဖြီဖို့အတွက်ကိုရီကဗာရီမှုဝင်ရမယ်ပေါ့နော်ဖုန်းကိုလုံးဝပါဝါပိတ်သွားပြီဆိုတော့ねရီကဗာရီမှုဝင်ဖို့အတွက်ကိုအရင်ဆုံးပါဝါကလောက်ကိုတုံးဆက်ကန့်လောက်အရင်ဖြီးမယ်ပေါ့နော်တုံးဆက်ကန့်လောက်ဖြီးပြီးတော့မှကျွန်တော်တို့ဒီဖုန်းလုံးမိုက်နဲ့ကီးကိုနှိပ်မယ်ပေါ့နော်နည်းနည်းလေးကြာကြာလေးဖြီးပြီးကြရပါတယ်မှာဆိုရီကဗာရီမ
So, we have to do this. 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 We Wi-Fi ချိန်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီ ညာဘက်တောင်းလာလေးမှာဆက်30လေးရှိရပေါ့เนาะအဲအကောင်လေးကိုကျွန်တော်တို့နှိပ်မယ်ပြီးတော့ကျွန်တော်တို့ရှဲလုပ်မယ်ပေါ့เนาะရှဲလုပ်မယ်ဒီနေရာမှာကျွန်တော်ဒီမှာသူကဒီရှဲအနှစ်ခုရှိရပေါ့เนาะဆိုတော့ကျွန်တော်တို့ကဒီရှဲမီနီဆိုတဲ့ဟာလေးပေါ့เนาะဒီကောင်လေးကိုပဲနှိပ်မှာဖြစ်ပါတယ်ရှဲမီနီဆိုတဲ့ကောင်လေးကိုပဲနှိပ်မှာဖြစ်ပါတယ်အကောင်လေးကိုနှိပ်လိုက်ပြီဆိုရင်တော့ဒီကောင်
ကျွန်တော်ဒီ Play Store Wine တော့မှာပေါ့နော်ကျွန်တော်ဒီ Excel ဆိုတဲ့ကောင်လေးပေါ့နော်ဒီ App Software လေးကိုကျွန်တော်တောင်းလောက်သွားဆွဲမယ်ကဲကိုမှရှိပြီးသားဆိုရင်တော့အဆင်ပြေပေါ့နော် Excel Mini ပေါ့နော် Excel Mini ဆိုတဲ့ကောင်လေးကိုကျွန်တော်ရေးသွားပြီးတော့တောင်းလောက်သွားဆွဲလိုက်ပေါ့နော်ဆွဲပြီးသွားပြီဆိုတာနဲ့ကျွန်တော် account လေးကိုဆွဲပြီးသွားပြီဆိုရင်ကျွန်တော်ဘာမှမလုပ်သေးဘူးပေါ့နော်ထပ်ပြီးတော့ကျွန်တော် Chrome ကရင်တော့မှဒီမှာ FRP ROM ပေါ့နော် FRP ROM ဆိုပြီးတော့ account လေးတွေနှိပ်မယ်ပြီးတော့ရင်ကျွန်တော်ဒီ account လေးကိုနှိပ်မယ်ပြီးရင်ကျွန်တော်ဒီမှာဆိုရင် software နှစ်ခုတွားပြီးတောင်းလို့ဆွဲရမှာဖြစ်ပါတယ်ဆွဲရမယ့် software ကတော့ကျွန်တော် Android ပေါ့နော်ဒီမှာဆိုရင် Android version က8910ဆိုတော့ဒီ Android account လေးကိုဆွဲပြရမှာဖြစ်ပါတယ် account လေးကိုပေါ့နော်ကောင်လေးကိုပဲကျွန်တော်တောင်းလာဆွဲပေးရမှာဖြစ်ပါတယ်ကျွန်တော်ကတော့ဆွဲပြီးသားဖြစ်နေတဲ့အတွက်ပေါ့နော်သူကထပ်ပြီးဆွဲမလားလို့မေးတာပါမဆွဲရသေးဘူးဆိုရင်တော့ကျွန်တော်ဒီတောင်းတော့ cloud ကိုနှိပ်လိုက်ပေါ့နော် okay ပြီးနောက်တစ်ခုကကျတော့ကျွန်တော် FRP အတွက်ပေါ့နော် FRP အတွက်ကကျွန်တော်တို့ဒီမှာ FRP ကသူကနှစ်ခုရှိတယ် FRP 7 ရယ်ရိုးရိုး FRP 7 APK နဲ့ FRP bypass APK ဆိုနှစ်ခုရှိတယ်ပေါ့နော်ခုနကကျွန်တော်ဆွဲထားတာဖြစ်တဲ့အတွက်ကျွန်တော်ထပ်ပြီးတော့မဆွဲတော့ဘူးအဲ့တော့ကျွန်တော်ခုနအေးရှဲလီတွေကိုဝင်မယ်
when we don't have to go to the line, we don't have to go to the phone. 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 We ဒီဆိုတဲ့ကောင်းလေးကိုနှိပ်ပြပါအမှဆိုရင်ကျွန်တော်တို့ဒေါင်းလာတဲ့အပလီကေးရှင်းလေးတစ်ခုအပေါ်ဆုံးမှတွေ့နေရပါတော့အကောင်လေးကိုကျွန်တော်ဆက်လက်လေးပြီးရှယ်လိုက်မယ်ရှယ်လိုက်ပြီးဆိုတော့ねဒီဘက်မှာသူကသူ ตัวเปซอร์ยัดไข่ในขาจ่ายเลยเปซอร์ไถ่พี่แล้วยัดไปเหมือนบ่เนาะโอเคอ่ะสุขณะสอดไล่ไปดีไวซ์ส่วนตัวเปลี่ยนถอดตัวไปเลยมั้ยสรุปดีเนี่ยมาก็ยังยีจีเลยบ่เนาะบางทีเลยสรุปดีเนี่ยมาตะคู่ตริฐามาก็โฟนอ่ะสกรีนออฟตัวเลยไม่เอานอกตะคู่ก็จะเราปาวเอาโฟนโหรีสเตทชะเลยไม่เอาบ่เนาะคุณน่ะไวไฟใช้ได้เนี่ยที่ยกได้คามาตัวที่เสร็จพี่แล้วตั้วผู้ตัวไวไฟเนี่ยส่วนไม่ตั้วเอาไม่ตั้วแล้วเราก็บาเลิกออ
di step tengok lah singa macam itu so di step mahu itu yang ni mahu no. Aini alima jauh di mobile tidak banyak suhi pola lima. Agak ni ni lagi dah ni show jauh tapi alu biu jauh isu ane jauh singa gua piantau dah bukan ni mahu no singa gua piantau lagi mahu. Biwan ni jauh di steady itu bantu jauh tu lagi mahu di wifi ni tu cebi dah lagi mahu wifi ramai pihon ni dah main terapi wifi orang tu cebi dah mahu pihon ni. Mak tu bantu steady jauh tu lagi mahu. Soalnya, alam bido abis tu, no, di bawah tu, no, di FRP cora ada pisang dah ibu, no, ya babi, FRP cora ya babi, cora ada pisang dah babi. Soalnya di bawah tu, ia pasalnya ada unright way, no. Mungkin nama kita X669, orang nama lu bio amno, tapi nama ibu, agak awal ni leh ada infinix tadi yang cipta ni. Soalnya jono di ni video leh ada dalam babi, nampak ni leh ante di, ku jono tapi sana video simbi warga kaca yang leh di lumiu nampak nori sharing video leh di tapi do desa bi babi, alam utuh je tu tinggi barak mian.